စင်ကောင်းပဲတုတ်ကလေးပါရှင်ဒီပဲချက်တဲ့နည်းကိုလေ Facebook ထဲကခင်ရတဲ့မမပင်စီမောင်စီကနေလှမ်းမေးပြီးတော့လိုက်ချက်ထားတာဖြစ်ပါတယ်မူရင်းချက်နီးမှလေအခွန်မချွတ်ရသေးတဲ့ကလေးပဲအခုပြထားတာကိုသုံးရတာမမီးစီမှာအဲ့ဒီပဲမရှိလို့ကပန်းဆိုပင်းကိုသုံးထားပါတယ်ပဲကိုရေနဲ့3-4ပြန်ဆေးပြီးတော့ရေနဲ့တညစိမ်ထားမယ်။မနေ့ရောက်ပြီဆိုတဲ့အခါရေစိုးဝစ်ထဲမှာထုတ်ပြီးတော့အညောင်ဖောက်ပါမယ်။ပဲပွားသွားပြီဆိုရင်တန်းချက်လို့ရတယ်။ဒါပေမဲ့အညောင်ဖောက်လိုက်လို့ရှိရင်ပဲကပိုပြီးချိုတယ်လို့မမကပြောပြတဲ့အတွက်မမီးလည်းအညောင်ဖောက်လိုက်ပါတယ်။ဂျာတိပူရင်အညောင်မြင်ပေါက်လိမ့်မယ်။မမီးအတွက်တော့2 ရက်အချိန်ပေးလိုက်ရပါတယ်။ပဲဟင်းချက်ရမှာထည့်ဖို့ပူဒီနာရွက်နဲ့နနမင်းကိုကြမ်းကြမ်းလေးလှီးထားတယ်။ကျွတ်တော်နီအလုံးကြီးတစ်ချမ်းကိုလည်းခက်ကြမ်းကြမ်းလေးလှီးမယ်။ဂျင်းနဲ့ကျွတ်တော်ဖြူကိုတော့ညက်အောင်ထောင်းပါမယ်။မမီးကထမင်းပေါင်းဦးထဲမှာချက်မယ်နော်။ပဲထည့်တယ်။အသင်းလှီးချွတ်ထားတဲ့အသီးရွက်တွေထည့်တယ်။ကျွတ်တော်ဖြူဂျင်းထောင်းထားတာထည့်တယ်။စားကိုလက်ဖက်ရည်စွန်းတစ်ဝက်ထည့်တယ်။ငရုတ်သီးရောင်တင်မှုံကလက်ဖက်ရည်စွန်းတစ်ဝက်လောက်ထည့်တယ်။စနွင်းလေးခက်များများလေးထည့်တယ်။ပြီးရင်ကလားလေးမဆလာတစ်ထုပ်ဖောက်ထည့်ပါတယ်အားလုံးသမသွားအောင်မှွေပေးတယ်စီထဲဖို့မိကြံနေလို့စီကိုစပွဲစွန်းနဲ့တစွန်းခွဲလောက်ထည့်တယ်အာလူးကိုလေရေစေးထက်ချမ်းချမ်းပေါင်းစကားလေးထည့်ပြီးတော့ပဲနှက်တုံးမှာသူ့ကိုပါတစ်ခါလေးထည့်ပေါင်းလိုက်တယ်နော်အာလူးနှက်လောက်ပြီးဆိုလို့ရှိရင်ကိုကထုတ်လိုက်တယ်ပဲနှက်မနှက်ကိုတော့စစ်ကြည့်မယ်နည်းနည်းလူသေးတယ်ဆိုလို့ရှိရင်ရေလေးနည်းနည်းထည့်ပြီးတော့ဣတဲ့ထီကိုထပ်ပြီးတော့ချက်ထားပါမယ်အာလူးကတော့ကိုလိုချင်တဲ့အနေထားရပြီဒါကြောင့်အခွန်နှွာပြီးတော့ကိုလိုချင်တဲ့အရွယ်လေးလှီးပါမယ်ပဲနှက်မနှက်ကိုတစ်ခါသွားပြန်ကြည့်တော့ပဲဟင်းလေးကနှက်သွားပြီအဲ့ဒါနဲ့မမီအိုးပြောင်းလိုက်တယ်ဘာကြောင့်အိုးပြောင်းတယ်လဲဆိုတော့မမီဒီထမင်းအိုးချက်တဲ့နေရာတော်တော်မှောင်နေရိုက်လို့ရှင်ဘာမှမမြင်ရလို့အခုပဲနဲ့အာလူးနဲ့ကိုရောမှွေပေးမယ်ပြီးတော့ခုနအိုးလေးကိုရေလေးနဲ့ကျင်းပြီးတော့ရေလေးထည့်မယ်ရွှဲရွှဲလေးကြိုက်တယ်ဆိုရင်ဒီထက်ရေကိုနည်းနည်းပို့ပြီးထည့်နိုင်တယ်မမီအတွက်ကတော့အခုနေထားလောက်ကအတော်လောက်ပဲလို့အောင်းမိတယ်ပဲနဲ့အာလူးအရသာသမသွားအောင်မီးဖွင့်ပြီးတော့ခဏလေးချက်ပေးပါတယ်မဆလာတချို့ထပ်ပြီးတော့ဖောက်ထည့်တယ်အခုဆိုရင်စင်ကောင်းပဲနှက်လေးသုံးဆောင်မှုအသင့်ဖြစ်ပါပြီတုပ်စားမယ်ဆိုရင်တော့ဂေါ်ဘီချစ်တော်နီခရမ်းချင်သည်ငရုတ်သီးစိမ်းပူဒီနာတို့ကိုခပ်ပါးပါးလေးလှီးထားမယ်မကြီးမဲ့ကိုလည်းရင်နွေးပူပူလေးနဲ့စိမ်ထားမယ်တုပ်စားမယ်ဆိုတဲ့အခါစင်ကောင်းပဲနှက်ကလေးကိုပကံထဲထည့်ခုနကလှီးထားတဲ့အသီးရွက်တွေကကိုကြိုက်တာလေးတွေထည့်ပါမကြီးရည်လေးဆမ်းပါမယ်ညူသီးလိုတောင်လေးထည့်ထည့်မယ်အဆက်ကြိုက်လို့စားအချိုမုံလေးနည်းငယ်ထည့်တယ်မဆလာလေးထည့်ထည့်တယ်အားလုံးကိုတမအောင်မှွေပေးပြီးပြီဆိုလို့ရှိရင်ချင်းချင်းဆက်ဆက်မှုွေးမှုွေးအဟာရလည်းအပြည့်ဝပေးတဲ့တက်တက်လွတ်စင်ကောင်းပဲတုပ်လေးသုံးဆောင်မှုအသင့်ဖြစ်ပါပြီမမပန်စီရဲ့စားချင်းစပွဲလက်ရလေးကိုလည်းဖော်ပြပေးလိုက်ပါတယ်မမီအဲ့ဒီအခွန်မချွတ်ရသေးတဲ့ကလပဲဝယ်လို့ရရင်အခုလိုစွစွအီအီလေးရအောင်လိုက်ချက်ပါအောင်မယ်ချက်နီးလေးတင်ပြပေးတဲ့မမပန်စီကိုကျေးဇူးအများကြီးတင်ပါတယ်ရှင်